မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ14ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်စနေခူးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စခန်းနှစ်ခုကို KIA ကထပ်မံသိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ13ရက်နေ့ညနေ6နာရီကမှဝိုင်းမော်မြို့နယ်စနေခူးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့စခန်းနှစ်ခုကို KIA ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့စစ်သားနဲ့ပြူစောထီးများဟာစခန်းကိုစွန့်ခွာထွက်ပြေးသွားတယ်လို့သိရပါတယ်။မန်စီမြို့နယ်မှာလည်းစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ KIA တို့3ရက်ကြာအောင်ထိတွေ့တိုက်ပွဲဖြစ်ပွားနေပြီးတော့ဇွန်လ13ရက်နေ့မှာဖြစ်ပွားတဲ့တိုက်ပွဲအတွင်းမှာ KIA ကတင်ကားတစ်စီးကိုဖျက်ဆီးနိုင်ခဲ့ကအကြမ်းဖက်စစ်ကောင်စီတပ်သားများတေဆုံးမှုများပြားခဲ့တယ်လို့သိရပါတယ်။စနေခူးရွာကစစ်ခွေးစခန်းနှစ်ခုကိုဇွန်လ13ရက်နေ့ကထပ်မံသိမ်းပိုက်လိုက်ပါပြီစစ်ခွေးတွေနဲ့ပြည်သူစစ်တွေအကုန်လုံးထွက်ပြေးသွားတယ်နောက်ပြီးတော့မန်စီဘက်ကိုထိုးစစ်ဆင်လာတဲ့စစ်ခွေးစစ်ကြောင်းနဲ့ကောင်းကြားဟန်မှာတိုက်ပွဲဖြစ်နေတာ3ရက်ရှိပြီဇွန်လ13ရက်နေ့ညနေမှာတင်ကားတစ်စီးကိုဖျက်ဆီးနိုင်ခဲ့တဲ့စစ်ခွေးအကြဆုံးများနေတယ်လို့ KIA ရဲ့စစ်ရေးသတင်းအရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းမိုင်းကင်မြို့နယ်အတွင်းမှာရှမ်းလက်နက်ကင်နှစ်ဖွဲ့ဖြစ်တဲ့ RCSS နဲ့ SSPP တို့ဇွန်လ12ရက်နေ့ကထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ12ရက်နေ့မနက်ပိုင်းက SSPP တပ်ဖွဲ့ဝင်တွေမိုင်းကင်မြို့နယ်အတွင်းကင်းလှည့်နေတဲ့အချိန်မှာတုံလောင်းရွာအနောက်ဘက်ဖောင်းဆိုင်ရွာအနီးမှာ RCSS တပ်ဖွဲ့ဝင်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။ထိတွေ့ပစ်ခတ်မှုမှာ15မိနစ်ခန့်သာကြာမြင့်ခဲ့ပြီးတော့ RCSS ကဆုတ်ခွာသွားတယ်လို့ဆိုပါတယ်။ SSPP ဘက်ကအထိကိမရှိခဲ့ပေမဲ့ RCSS ဘက်ကစစ်သုံးပစ္စည်းတချို့ကိုတင်စီရမိခဲ့တယ်လို့ဇွန်လ13ရက်နေ့မှာသတင်းထုတ်ပြန်ထားတာကိုတွေ့ရပါတယ်။ SSPP စစ်ကြောင်းရင်တန်းနဲ့တပ်ဖွဲ့ဝင်တွေကို RCSS ကမေလနဲ့ဇွန်လအတွင်း9ကြိမ်ကချောင်းမြောင်းပစ်ခတ်မိုင်းဆွဲတာတွေကိုပြုလုပ်ခဲ့တယ်လို့ထုတ်ပြန်ထားပြီးတော့အခုနှစ်ဖက်ထိတွေ့မှုတွေထပ်မံဖြစ်ပွားလာတာဖြစ်ပါတယ်။အလားတူပဲဇွန်လ12ရက်နေ့နေ့လယ်ပိုင်း2:15မိနစ်ခန့်မှာမိုင်းကင်မြို့နယ်မိုင်းယွန်းအုပ်စုဝန်အောင်ပတ်ကျေးရွာလမ်းမှာ RCSS ကဆွဲမိုင်း3လုံးနဲ့တိုက်ခိုက်လို့ SSPP တပ်ဖွဲ့ဝင်တအူးခြေထောက်မှာမိုင်းထိမှန်ဒဏ်ရာရရှိခဲ့ပြီးတော့ကားဟာအနှဲငယ်ပျက်စီးသွားတယ်လို့ပြောပါတယ်။ရှမ်းလက်နက်ကင်တက်နက်တက်ဟာစတင်တီထောင်တဲ့အချိန်ကတော်လန်ရဲအတွက်ပေါက်ဖွားခဲ့တဲ့တမိုင်းကောင်းရှိခဲ့ပေမဲ့လက်ရှိမှာတော့တက်ရှောင်းလုံးတိုက်ခိုက်လာခဲ့တဲ့အာနာရှင်စစ်တပ်ကိုမတိုက်ပဲလက်ဆွဲနှုတ်ဆက်နေပြီးတော့ပြည်သူကိုကာကွယ်စောင့်ရှောက်မှုဘာမှလုပ်ပေးတာမရှိပဲဒုက္ခသာပေးနေပြီးအချင်းချင်းသာတိုက်ခိုက်နေကြတဲ့ကြားအတုတွေလို့ရှမ်းရဟန်းတန်ခါပြည်သူတချို့ကဂယုဏဒေါသောနဲ့ဝေဖန်ပြောကြားနေသလိုဒစိမ့်တဝမ်းနဲ့မညီညွတ်နိုင်ရင်တော့မှပြစ်ခတ်တပ်ဖြတ်မှုတွေကိုမလုပ်ပဲပြည်သူကိုကာကွယ်ပေးတဲ့တမိုင်းကောင်းတော်လန်ရေးရဲ့အစင်အလာကိုထိမ့်သိမ်းဆောက်ရှောက်တဲ့တပ်တွေဖြစ်စေခြင်းတယ်လို့အကြံပြုနေကြကြောင်းသတင်းရရှိပါတယ်ခင်ဗျာupdate သတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel က warning ထိနေတဲ့အတွက်နေ့စဉ်သတင်းများကိုကျွန်တော်ရဲ့ channel အသစ်ဖြစ်တဲ့ Revolut Burma News Channel မှာဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်ခင်ဗျာမြေပြင်ကရဲဘော်တွေနဲ့စစ်ဘေးရှောင်ပြည်သူများကိုကူညီပေးနေတဲ့ channel ဖြစ်တဲ့အတွက်လူကြီးမင်းတို့အနေနဲ့အလူငွေထည့်စရာမလိုပဲ subscribe လေးတစ်ချက်နှိပ်ပေးရုံနဲ့တော်လန်ရေးမှာပါဝင်ကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါရစေခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့မှာစစ်ကောင်စီအုပ်စုကဖုန်းထဲမှာ VPN software တွေပါမပါစစ်ဆေးပြီးတော့ဖမ်းဆီးနေကြောင်းကိုလူမှုကွန်ရက်မှာ post တင်ခဲ့တဲ့အမျိုးသမီးကိုဖမ်းဆီးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးမှာ VPN တစ်ခုကို2သိန်းနဲ့ကံကောင်းလို့လွတ်လာတာလို့ Facebook မှာ post တင်ခဲ့တဲ့အမျိုးသမီးကို Facebook မှာဖော်ပြထားတဲ့ဖုန်းနံပါတ်လိပ်စာစတဲ့အချက်လက်တွေကနေတစ်ဆက်ခြေရာခံပြီးတော့အင်အားသုံးဖမ်းဆီးခဲ့တာလို့စစ်ကောင်စီအုပ်စုကပြောဆိုထားပါတယ်။ဘယ်နေ့ဘယ်အချိန်ကဘယ်နေရာမှာဖမ်းဆီးတယ်ဆိုတာမသိရပေမဲ့စစ်ကောင်စီအုပ်စုကအောင်ပွဲခံသတင်းဖြန့်တဲ့ပုံအရာဇွန်လ12ရက်နေ့ညနေပိုင်းမှာဖမ်းဆီးတာဖြစ်နိုင်တယ်လို့သိရပါတယ်။မန္တလေးမြို့ပေါ်လမ်းသွားလမ်းလာပြည်သူများကိုလက်နက်ပြမိုက်ကြေးခွဲငွေညှစ်မှုအဆိုးဝါးဆုံးနေရာတွေဖြစ်တဲ့ကျုံးပေ26လမ်းနဲ့66လမ်းတောက်12လမ်းနဲ့လမ်း80တောက်နေမှာအခုရက်ပိုင်းမှာစစ်ကောင်စီအုပ်စုက VPN ကိုအကြောင်းပြကဖမ်းဆီးငွေညစ်တာတွေကိုလုပ်နေတယ်လို့မြို့ကန်တွေကတဆင့်သိရှိရပါတယ်။ဖုန်းတွေတကယ်ယူစစ်နေပါတယ်လို့မြို့ကန်အမျိုးသမီးတို့ကပြောပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မှာအာဏာသိမ်းစစ်အုပ်စုလက်နက်ကင်တွေကအကြောင်းပြချက်မျိုးစုံနဲ့ပြည်သူကိုဖမ်းဆီးငွေညစ်လက်နက်ပြမိုက်ကြေးခွဲနေပြီးလက်ရှိမှာတော့မန္တလေးမြို့အနှံ့မှာ VPN ကိုအကြောင်းပြကမိုက်ကြေးခွဲငွေညစ်တာတွေကိုလှုပ်ဆောင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်မြို့တော်မြစ်ကြီးနားမြို့မှာဇွန်လ12ရက်ကစပြီးတော့ VPN ထည့်ထားတဲ့ဖုန်းကင်ဆောင်သူတွေကိုဖမ်းဆီးမှုတွေပြုလုပ်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ12ရက်နေ့ကညာဦးပိုင်းမှာအေးစေဒီရက်ကွက်အဝိုင်းဘက်နားမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဖြတ်တန်းသွားလာတဲ့သူတွေစီကဖုန်းတွေကိုစစ်ဆေးပြီးတော့ VPN ထည့်ထားတဲ့ဖုန်းပိုင်ရှင်တွေကိုဖမ်းဆီးမှုတွေလှုပ်ဆောင်ခဲ့တယ်လို့နီးစပ်တဲ့သူတွေစီကသိရပါတယ်မြစ်ကြီးနားမှာလည်း VPN တွေစစ်နေပြီးတွေ့ရင်ဖမ်းပြီးတော့လူကိုပတ်စံနဲ့ရွေးရတယ်တဲ့
လမ်းသွားလမ်းလာတွေကိုအရင်တုန်းကမော်တော်ဘီကယ်ရင်ထိန်ရဲတွေဖမ်းတယ်လို့မျိုးပဲလို့ပြောဆိုခဲ့ပါတယ်ဇွန်လ12ရက်နေ့ညကဖမ်းဆီးခံလိုက်ရတဲ့သူတွေအတွက်ငွေကျပ်2သိန်းဒဏ်ကြေးအဖြစ်နဲ့ပေးဆောင်မှသာဖမ်းဆီးခံရတဲ့သူတွေကိုပြန်လွှတ်ပေးတယ်လို့သိရပါတယ် VPN software တစ်ခုတွေ့ရင်ထောင်ဒဏ်3နှစ်ပြစ်ဒဏ်ချမှတ်ခံရမယ်ဆိုပြီးတော့ပြောဆိုချင်းချောက်မှုတွေရှိနေတယ်လို့လည်းသိရပါတယ်ဖုန်းဟန်ဆက်ထဲမှာ VPN ထည့်သွင်းပြီးတော့အသုံးပြုတဲ့သူတွေကိုအရေးယူမယ်လို့စစ်ကောင်စီကကြေညာပြီးတဲ့နောက်ပိုင်းမေလဒုတိယပတ်ကစပြီးတော့မြန်မာနိုင်ငံရဲ့မြို့ကြီးတချို့မှာစစ်ကောင်စီကဖမ်းဆီးမှုတွေစတင်လှုပ်ဆောင်လာတာဖြစ်ပြီးတော့စစ်ရေးတင်းမာနေတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိရာမြစ်ကြီးနားမြို့မှာဇွန်လ12ရက်နေ့ကနေစပြီးတော့လှုပ်ဆောင်လာတာလို့သိရပါတယ်။ဒါအပြင်ဝိုင်းမော်မြို့နယ်ကရွှေညောင်ပင်ခမရ3နှစ်တက်ကိုတော်လိုင်းပူပေါင်းအဖွဲ့ကတိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာမြစ်ကြီးနားမြို့မှာညမထွက်ရအမိန့်ချမှတ်ထားသလိုရှောင်းတခင်စစ်ဆေးမှုတွေကိုစစ်ကောင်စီကမြို့အနှံ့မှာမကြာခဏပြုလုပ်လာကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့တနင်္လာရီတိုင်းဒဝယ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီနဲ့တော်လိုင်းတပ်ဖွဲ့များတိုက်ပွဲ2ကြိမ်ဖြစ်ပွားပြီးတော့စစ်ကောင်စီတပ်သား4ဦးသေဆုံးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ1ရက်နေ့မှာဒဝယ်မြို့နယ်လိတ်ကျဲပြောင်ကျေးရွာမှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့သေဆုံးသူလည်းများပြားခဲ့တယ်လို့သိရပါတယ်အလားတူပဲဇွန်လ2ရက်နေ့မှာလည်းဒဝယ်မြို့နယ်တရက်ငုတ်ကျေးရွာအတွင်းမှာအကြမ်းဖက်စစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များထပ်မံထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား4ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုအိုအောစစ်ကြောင်းဒဝယ်မြို့နယ် KNL တပ်မဟာ6တပ်ရင်း29နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့ကရဲဘော်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့တနင်္လာရီတိုင်းတနင်္လာရီမြို့နယ်မှာရှိတဲ့ကျေးရွာ3ရွာကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်ရာပြည်သူတို့ဒဏ်ရာရပြီးတော့နေအိမ်များပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ23ရက်နေ့ညနေ3နာရီခန့်မှာတနင်္လာရီမြို့နယ်တကူတိုက်နယ်မှာရှိတဲ့6အိမ်စုရွာအင်းရှေကုန်းရွာနဲ့ပြည်အေးရွာတို့ကိုအကြမ်းဖက်စစ်ကောင်စီက MI2 ရဟတ်ယာဉ်နဲ့ဘုံသီး18လုံးကျဲချတိုက်ခိုက်ရာပြည်သူတအုပ်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့နေအိမ်များပျက်စီးခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းကနေပြီးတော့ဘုံကျဲမှုအတွင်းထိခိုက်ဒဏ်ရာရရှိခဲ့တဲ့ပြည်သူတအုပ်ဟာစေကူတမှုခံယူနေပြီးတော့ဒဏ်ရာအခြေအနေမစိုးရိမ်ရဘူးလို့သိရပါတယ်စစ်တပ်ကအရက်သားပြည်သူများနေထိုင်တဲ့ကျေးရွာများကိုရည်ရွယ်ချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်နေခြင်းဖြစ်ကြောင်းဗိတ်ခိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတစ်ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်လူနေအိမ်တွေလည်းထိတယ်ကျွန်တော်တို့သိရသလောက်ကတော့အိမ်နှလုံးပျက်စီးမှုရှိတယ်စစ်ခွေးတွေကတကူတိုက်နယ်ကရွာတွေကိုကျဲတာစာတင်ကြောင်းအနည်းနဲ့စီရေးပြစ်မှတ်မဟုတ်တဲ့ပြည်သူတွေနေထိုင်တဲ့နေအိမ်တွေကိုပြစ်မှတ်ထားပြီးတော့ MI2 ရဟတ်ယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါအရက်သားပြည်သူတို့တော့ထိခိုက်ဒဏ်ရာရတယ်ဒဏ်ရာအခြေအနေကတော့မစိုးရိမ်ရဘူးလို့ဗိတ်ခိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတစ်ကတာဝန်ရှိသူကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ